ေဘူးအော်ဂျူးတော့ဖြစ်သွားတာနော်ကိုနဲ့ချင်းနေကြိုက်နေတဲ့အချိန်မှာတော့အကောင်းဆုံးပဲဟိုနောင်တာလည်းမရှိအောင်တည်ရမလားအကောင်းဆုံးနေပဲပေးပြီးအကောင်းဆုံးနေပဲချစ်တယ်အဲသူများအတွက်ဖြစ်သွားရမဖြစ်သွားဘူးဆိုတာလေစိတ်ဝင်စားဘူးပို့ပြီးလှပပို့ပြီးပျော်ရွှင်ပို့ပြီးအောင်မြင်ဆိုတော့အဲ့ဟာလေးကိုကြည့်ပြီးတော့ပီတိဖြစ်တတ်တဲ့သူမျိုးတည်ရမလားအချစ်ခံရတာများလို့လှရလို့ထင်တာပဲဆိုတော့မိသားစုတွေကလည်းချစ်ပေးကြတယ်လေပဇိန်တွေကလည်းချစ်ပေးကြတယ်အဲ့လောက်ကြီးရောလဲမဟုတ်ပါဟာဘာပေါ်တော့တည်ရပါတော့เนาะဟိုဒါမဲ့လည်းအမှုပြိုတယ်လို့ပါလို့ဆိုတော့လဲကျေးဇူးတင်ပါတယ်ဟိုဒါတော့လည်းသူစိတ်တင်တော့လည်းသူ့ကိုချစ်လို့ပေါ့เนาะအရင်အမှုပြိုနေရရန်လာနေရဆိုပြီးအမြဲချစ်တဲ့အမြင်လေးနဲ့ကြည်ပြီးလို့အဲ့လိုမြင်တယ်လို့ထင်ပါတယ်ကော့ကူကတော့လည်းအဲ့လိုအထွေထူးလောက်တာတော့မရှိပါဘူးဒါမဲ့ဒါဆိုတော့ကော့ကူပျော့ပျော့ပဲနေရပါတော့အဲ့လိုစိတ်ညစ်စရာတွေလည်းတိတ်အကြာကြီးမထားဘူးဆိုတော့ပျော့ပျော့ပဲနေတတ်တဲ့သူမို့လားမသိဘူးစိတ်နဲ့ရုံနေရလည်းအမြင်ဆက်ဆက်နေရဆိုတော့စိတ်ကိုအမြင်ရှင်းအောင်ထားရဲအဲ့လိုပျော့ပျော့ရွှင်ရွှင်ပဲနေရဲအဲ့လိုစိတ်ညစ်စရာစိတ်ရှုပ်စရာတွေလည်းဆိုတော့အကြာကြီးလည်းမတွေ့ဘူးအကြာကြီးလည်းခေါင်းထဲမှာမထည့်ထားဘူးပေါ့နော်အဲ့လိုမျိုးလွတ်လွတ်လပ်လပ်ပျော့ပျော့ရွှင်နေတတ်လို့လားတော့မသိဘူးပေါ့နော်ငယ်နေတဲ့မင်းကြီးကပုံစံမျိုးဆိုတာရှင် next up ဘယ်လိုမျိုးတွေပါလို့လို့ရအလိုလိုစုတ်သွားတော့တော့အချစ်ရဲ့တိစာစပြီလားမသိကြက်တနာပဲအလိုဖိုင်းပြီးတော့အနိုင်ကျင့်ကြရဟိုပါလေအဲဟိုအချစ်ခံရတာများလို့လှရလို့ထင်တာပဲဆိုတော့မိသားစုတွေကလည်းချစ်ပေးကြရလေပဇိန်တွေကလည်းချစ်ပေးကြရအချစ်တွေကရမ်းများပြီးတော့ပရိသတ်တွေကလည်းချစ်ပေးကြရလေအဲကြောင့်အချစ်တွေအများကြီးကြောင့်ထင်တာပဲအလိုအချစ်ခံရတဲ့ကင်းမပါอ๋อအချစ်ကတော့လေတီလာဟိုလေကိုချစ်လားသူချစ်လားဆိုရနဲ့အချစ်ခံရမင်းကလေးကြတော့လေအရင်အချစ်ခံချင်တာပေါ့တော့တည်ရမှာဟဲ့မဲ့လေအချစ်တစ်ခု relationship တစ်ခုတည်ဆောက်ပြီဆိုလို့ရှင်တော့လေနှစ်ယောက်စလုံးအရင်ချစ်နေရပဲကောင်းတယ်အဲ့လိုမျက်မျှတက်တာပေါ့နော်သူလည်းအရင်ချစ်ကိုလည်းအရင်ချစ်အဲ့ဒါအကောင်းဆုံးပဲအဲ့တော့တချို့ break တက်နေလို့ဆိုတော့အချစ်ရေးလေးတွေ့လားဟာဒီဘက်နေပြီးတော့ဟိုဘက်ထိရောက်ပြီးတော့အဲ့လိုတိုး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 တိုင်ပင်ပြီးသွားတဲ့အချိန်မှာပရိသတ်တွေကတည်ရှင်တဲ့အချစ်ရေးလေးဆိုတော့ပရိသတ်တည်ရှင်တာမဟုတ်ဘူးယူတည်ရှင်တာအယူကတက်တက်ပြောပြပဲပြီးမှဟုတ်ဟုတ်မွေးနေရမသိဘူးအဲ့နည်းနည်းနဲ့နည်းနည်းနဲ့ကြာကြာချစ်စွာဘယ်လိုမျိုးလဲမသိဘူးကိုကတော့ချစ်ပြီဆိုလို့ရှင်တော့အဲ့လိုရှိသမျှအစွမ်းကုန်ပုံအော်ပြီးချစ်လိုက်တာပဲသိရမလားအဲ့လိုမျိုးအချစ်တယ်ဆိုရင်အရန်ချစ်မှကြိုက်တာကိုကလည်းအရန်ချစ်ချင်တာအဲ့လိုမျိုးဆိုတော့တယောက်နဲ့တယောက်ကတော့မတူဘူးပေါ့နော်အဲ့လိုဒါမဲ့ပြောင်းလဲဟိုလေဟိုအရန်ချစ်သွားလို့ယော့သွားရလို့ပြောင်းလဲသွားရဆိုတော့အဲ့လူနဲ့ပဲဆိုင်မနေတူရယ်နော်အဲ့လိုတသက်လုံးအရန်ချစ်သွားကြတဲ့လူတွေလည်းမြင်ဘူးရယ်အဲ့တော့အချစ်ကတော့မသိပါဘူးရှော့လည်းမချစ်တတ်တဲ့ခါကြတော့ရှော့လည်းဘယ်လိုမျိုးတိုးရှော့နဲ့လည်းမချစ်တတ်ဘူးပေါ့နော်ဆိုတော့ပြောင်းလဲတဲ့လူကတော့ပြောင်းလဲမှာပဲပေါ့နော်ကိုကတော့အချစ်မယော့ဖို့ပဲရည်ကြည်ရပါဘူးအဲ့လိုအဲ့လိုပဲထင်ကြတယ်လူတွေကတော့ချစ်ခံရမယ်လို့ပဲထင်ကြတာကိုလည်းချစ်တတ်ပါရဲ့နောက်ပြီးလူကပြည့်စုံနေချစ်တတ်တယ်အဲ့ဒါကြီးချစ်တယ်လူတွေစိတ်ဘယ်လောက်ထိပြည့်စုံပြီးချစ်တတ်လဲဆိုတော့ဟိုဟိုပေါ့နော်နောက်ကလေချစ်ပြီဆိုလေဟိုဘယ်တော့မှလေဟိုကဟိုအတားလည်းမကြည့်ဘူးအဲ့လိုကိုကပဲချစ်ကိုကအရန်ချစ်ချင်တာပေးဆက်မှုတက်တက်ပဲတည်ရမှာအလိုလိုက်ကိုကလိုက်ပြီးတော့ဂိူးဆိုင်ပေးနေရတယ်လိုက်ချစ်ပေးနေရတယ်ပြီးရယ်သူကပေါ့နော်ကိုကြောင့်ပျော်ရွှင်ရတယ်အာပို့ပြီးတော့ပို့ပြီးလှပပို့ပြီးပျော်ရွှင်ပို့ပြီးအောင်မြင်ဆိုတော့အဲ့ဟာလေးကိုကြည့်ပြီးတော့ပီတိဖြစ်တတ်တဲ့သူမျိုးတည်ရမလားအဲ့လိုမျိုးဆိုတော့လေကိုကအဲ့လိုမျိုးပေါ့နော်ဟိုအရန်ချစ်တတ်တဲ့နေရာမှာပါတာပေါ့အားလုံးရမှာတော့ပေါ့နော်ကိုကသူ့ထောင်ပေးလိုက်ပြီအော်ဥယေမူအော်ဂျူးတော့ဖြစ်သွားတာနော်ဂျူးတော့အဲ့ဆိုဂျူးတော့တသက်ဖြစ်သွားတယ်အဲ့လိုမျိုးတခြားသူရွာဖို့ဆိုတာအထက်လေးကိုကတော့ဟဲ့ဟိုအဲ့လိုမျိုးတော့မရှိဘူးပေါ့နော်ကိုနဲ့ချင်းနေကြိုက်နေတဲ့အချိန်မှာတော့အကောင်းဆုံးပဲဟိုနောင်တာလည်းမရှိအောင်တည်ရမလားအကောင်းဆုံးနေပဲပေးပြီးအကောင်းဆုံးနေပဲချစ်တယ်အဲသူများအတွက်ဖြစ်သွားရမဖြစ်သွားဘူးဆိုတာလေစိတ်ဝင်စားဘူးအဲကိုနဲ့ချင်းနေတဲ့အချိန်မှာအကောင်းဆုံးဖြစ်နေချင်တတ်ပြီပေါ့နော်ကိုနဲ့တွေ့တဲ့အချိန်မှာအဲ့လူကအယောင်တောက်သွားမယ်ပေါ့အဲ့လိုဟုတ်တယ်အယောင်တောက်ပြီးတော့အဲလိုလှပပျော်ရွှင်အောင်မြင်အဲ့ဒါပဲမြင်ချင်တာပေါ့နော်အဲ့အတွက်အယောင်ကိုချစ်ပေးရဟုတ်ချစ်မှာကိုယ်ချမ်းနေ
ကျန်ခဲ့လည်းရပါတယ်ကိစ္စမရှိဘူးဒါကဘလို့လဲဆိုတော့ဟိုလေဒီလိုအချစ်ဟိုနှစစဉ်းစားတတ်မှတ်ထားတာတော့လေဟိုစချစ်ပြီးဆိုကြရလေကွဲမှာပဲမကွဲမှာပဲဒီအဲ့ဒါမျိုးကြီးလည်းမတွေ့ဘူးဒါပေမဲ့ကိုချစ်နေတဲ့အချိန် moment ကိုချစ်နေကြိုက်နေတဲ့အချိန်မှာတော့အကောင်းနေဆုံးနေပဲပြီးမယ်ပြတ်သွားခဲ့ရင်လည်းလုံးဝကိုဘက်ကနောင်နာမရတဲ့အနေထားမျိုးနဲ့ပဲနေမယ်ဆိုပြီးတော့ကိုနောင်နာကင်းအောင်လို့အကောင်းဆုံးပဲနားလည်ပေးရဲ့ချစ်ပေးရဲ့ပေါ့နော်အဆုံးထိအဲ့တော့ကြံတဲ့ဟာယူရေးရှိမတွေ့ဘူးပေါ့နော်ငါပြတ်သွားခဲ့ရင်ကြံသွားခဲ့ရင်ဆိုတော့အတွေးတွေကိုကြိုထည့်ထားပြီးတော့ဘယ်တော့မှမရှိဘူး။ဒါပေမဲ့ရီစာတွဲပြီးချစ်ပြီးဆိုလို့ရှင်လဲတတလုံးစာအတွက်ပဲရှိရတယ်။ဒါပေမဲ့ဟိုကံကြောင့်ပဲဖြစ်ဖြစ်အချိန်ကြီးအကြောင်းမျိုးမျိုးကြောင့်ကွဲဝါရင်လည်းမတက်နိုင်ဘူးလေနော်။ဒါပေမဲ့ကိုကတော့စချစ်ပြီးဆိုတာနဲ့နောက်ဆုံးချိန်ထိလက်တွဲသွားဖို့အတွက်ပဲရည်ရွယ်ပြီးချစ်ခဲ့ရပဲ။ထက်ချစ်ဖြစ်ခဲ့ရင်တော့မီဒီယာရောပြေးမသိအရင်မေးလို့နည်းနည်းသိနေရဲ့ဟာကြောက်လိုက်တာသူတို့စတာပါမဟုတ်ဘူးသူကအဲ့လိုမပေးတည်ရမရှိခဲ့ဘူးဟာဘဝမှာလေတည်ရမလားလို့ဟိုလေဟိုရီစာတွဲလို့ဟိုအခြေကြီးကိစ္စကိုဟိုလူတွေတော့မချပြဘူးစိုင်းလန့်တော့တွဲလိုက်မယ်ဆိုပြီးပုံရှုပ်ကွယ်ရှုပ်နေနေရလည်းမရှိသလိုမျိုးဒါကြီးကိုပေါ်ပြမယ်ပြမယ်ချပြမယ်ဆိုပြီးတော့အဲ့လိုမျိုးယူလုပ်ခဲ့ရလည်းမရှိဘူးတော့နော်ဟိုကော့ကူပဲအေးစေးဟိုနေရပါတော့သိစေချင်တာလည်းမဟုတ်ဘူးမသိစေချင်တာလည်းမဟုတ်ဘူးပေါ့နော်ဒါပေမဲ့တိသွားကြရဲဟိုဟိုပေါ့နော်တိသွားကြရဲဆိုလဲโอเคပါတယ်ဒီရမလားအဲ့လိုပုံရှုပ်ွယ်ရှုပ်တော့လည်းမရှိပါဘူးဟုတ်ကျေးဇူးပါ